ုတိယတုံမြောက်မြို့နယ်ပညာရေးဘုတ်တစ်ခုအတွက်ကျွန်တော်တို့လိုအပ်တဲ့အကြောင်း20စာအခန့်အတွက်ပေါ့ white book နဲ့ e4 saudi dinunan saudi ထပ်မံလူတန်းချင်းဖြစ်ပါတယ်ဒီနေ့ဇွန်လ9ရက်နေ့ဖြစ်ပါတယ်2024ခုနှစ်ပထမတစ်တုပ်ကတော့730ကျော်ဘူးပြီးပြီဖြစ်တယ်ဒါပေမဲ့အကြောင်းကြီးများတယ်ထပ်တိုးလာတဲ့အကြောင်းကြီးများတော့လုံလောက်တဲ့အတွက်ဆရာဆရာမတွေကူညီတောင်းလို့ကျွန်တော်တို့ဟာဒီဟာထပ်ပြီးတော့ခက်ခက်ခက်တည်ယူလာရတာဖြစ်ပါတယ်ဒီစာအုပ်ဒီ white book ဒီ plus စာအုပ်ဒီလမ်းကြောင်းတစ်ချောင်းမှာရှိတဲ့ဒီခက်ခဲတွေကိုအများကြီးကြော်ဖြတ်ပြီးမှတည်လာခဲ့ရတာဖြစ်ပါတယ်အဲ့တော့ပြည်သူရဲ့ပညာရေးအတွက်ဆက်ဆောင်ပြည်သူကလေးသူငယ်များရဲ့ပညာရေးအတွက်ကိုကူညီပေးတဲ့မိတ်ဆွေအားလုံးကိုကျေးဇူးတင်ပါတယ်ဒီကောတော့350ဘူးကန့်ရှိပါတယ်ပြည်ဆိုင်က20ပေါ့နော်ဆိုင်20ကတော့ဒီစစ်ဆောင်ចောင်းကြီးတចောင်းရဲ့ចောင်းသားចောင်းသူပေါင်း300 400လောက်တင်တဲ့စာဝင်ကြီးအတွက်ကျွန်တော်တို့គੁੰញីပေးတာဖြစ်ပါတယ်ဒါဒီနေ့အတွက်ဒေါ်လန်တီထောင်កောင်းជូဆောင်ဆောင်ရွက်ချက်မှတ်တမ်းဖြစ်ပါတယ်ခင်ဗျာဒီတော့ကုမာဘူးကဘူးတရားထပ်ပြီးတယ်လေးတွေအတွက်ကမာတန်ကမာဘူးနဲ့ဒီကွန်ကရစ်ဆက်ပေါ့ဒီဟာပလတ်စတစ်ကပူစည်းကြည့်တယ်တန်ကမာဘူးကနည်းနည်းလေးစည်းပေါ်တယ်ပေါ့ဟုတ်ပါပါမကဘန်တခါပေါ့လို့ဒီဝင်းမရှိလားမရပါဘူးဘောကပဲဘောကဒီနာဘောကဘယ်နဲ့ထားလဲ။ခုရှိအဲ့ဒီမှာ Lesson 1 ကျွန်တော်ဒီညနေတုန်းကကျွန်တော်ဒီရောက်มาဆိုရင်အနည်းဆုံး2000ကနေ3000ပေးရတာပေါ့။ကျောင်းသားတယောက်အတွက်ပေါ့။ကျောင်းသားတယောက်အတွက်ကိုအနည်းဆုံး2000နေ3000ကိုကြာခံနိုင်မှာကလေးတယောက်ကျောင်းတက်နိုင်မှာပါ။အဲ့တော့အများဆုံးဖြစ်ဒီကဆက်ဆောင်တိုင်းသားကလေးမိသားစုတွေကစာဝန်နေဖို့တော့မှာအတန်တန်ရုန်းကန်နေရတော့သာသမီတွေပညာရေးအတွက်ကိုတင်ယူညွန်းန်းဆိုလဲ2000 3000ဘလာစာအုပ်တွေကမ္ဘာဘူးတွေဆိုလဲဒီမှာတောင်းကနန်းနေရှိတယ်ဆိုတော့ဝယ်မပေးနိုင်ကြဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကတော့လောစေတက်နိုင်သလောက်ဝယ်လို့ရသလောက်ရမုံငွေရှိသလောက်လောစေကြောင်း80စာအထက်ကမဖြစ်မနေလိုအပ်တဲ့ white book markup pen refill ink and now မဖြစ်မနေလိုအပ်တဲ့ဟိုဟာဒီတချို့အထောက်အပံ့တွေပေါ့ဒါတွေကျွန်တော်ပံ့ပိုးပေးတယ်ဟို A4 တွေပေါ့ဒါပေမဲ့ထပ်မံလိုအပ်နေပါသေးတယ်ကလေးပေါင်းကအနည်းဆုံးတချောင်းတချောင်းကို300 400 500နဲ့ဆိုတော့ထောင်ကနန်းထိအများကြီးလိုမှာပေါ့ဒါကျွန်တော်တို့ပေးနိုင်လားမဆုံမောတော့3-4-50ပဲရှိပါသေးတယ်ကျောင်းသား4-50အတွက်ပဲရှိပါသေးတယ်အဲတော့ကျွန်တော်ဆက်လက်ပြီးတော့ရသလောက်ဝယ်ယူမယ်ကျောင်းนี่လိုအပ်တဲ့ရှိတာကိုထမံပံ့ပိုးပေးပြီးတော့ပညာရေးကိုအကောင်းဆုံးမြှင့်တင်ပေးဖို့ကြိုးစားမယ်ဘုကလည်းတော်လိုင်းရေးကိုအမြန်ဆုံးပြီးမြောက်ဖို့ပေါင်းကူညီပါမယ်ရှိသမျှစွမ်းရင်အားလုံးထုတ်ပြီးတော့ဒီနှစ်2024မှာအင်္ဂုံအားကုန်ရုံးရင်တော့ကျွန်တော်တို့မျှော်လင့်ချက်ဒီနှစ်မကုန်ခင်အောင်မင်းမြင်ရမယ်လို့ယုံကြည်ပါတယ်